လုပ်ငန်းတစ်ခုကိုစလုပ်ချင်တယ်ဘယ်ရောက်နေစပြီးတော့လုပ်ငန်းမှမသိရတဲ့သူတွေရှိလားဒါအပြင်စနစ်တကျလုပ်ငန်းတစ်ခုကိုလုပ်ချင်တယ်ဘယ်မှာဘယ်ရောက်နေဘယ်လိုစပြီးတော့လုပ်ရမှလည်းမသိဘူးကိုယ့်ရဲ့ passion နဲ့ကိုယ်လုပ်ချင်တဲ့လုပ်ငန်းတစ်ခုနဲ့ကိုက်ညင်မှုရှိမရှိဆိုတာလေးကိုသိချင်တဲ့သူတွေရှိကြသလားသိချင်တယ်ဆိုလို့ရှိရင်စောကနေပြီးတော့ ILO လို့ခေါ်တဲ့ International Labor Organization ကနေပြီးတော့ချမှတ်ထားတဲ့သင်ယူညွှန်းနာအတိုင်းသင်ကြားပေးမယ်သင်တန်းလေးတစ်ခုရှိပါတယ်အဲ့သင်တန်းကတော့ Generate Your Business Idea ဆိုတဲ့သင်တန်းတစ်ခုဖြစ်ပါတယ် SIYBဆိုတော့ဒီပေါ့နော်သင်ရိုးမှာဆိုလို့ရှိရင်လုပ်ငန်းတစ်ခုမှာစတင်ပြီးတော့ idea တွေဘယ်လိုမျိုးစထုတ်ရမလဲပြီးတော့ဘယ်လိုမျိုးစတင်မလဲပြီးတော့ဘယ်လိုမျိုး improve ဖြစ်အောင်လုပ်မလဲဆိုတော့ step by step တွေရှိရပေါ့နော်သင်ရိုးအဲ့ရမှာအခြေခံအကြဆုံးဖြစ်တဲ့generate your business ဆိုတဲ့ GYB သင်တန်းကိုတော့မန္တလေးမြို့မှာ29 28 29 3ရက်ကိုသင်ပေးမှာဖြစ်ပါတယ်။နောက်ပြီးတော့ join နေမှာလဲ3ရက်တိုင်းသင်တန်းဖြစ်ပါတယ်။အဲ့တော့သင်ကြားတဲ့အခိုင်အချင်းမှာလဲဟို facilitate အနေနဲ့ပူးပေါင်းပါဝင်ရမှာဖြစ်ပါတယ်။ presentation တွေလည်းပါရမယ်ကိုယ်ကိုယ်တိုင်တော့ပြ marketing မှာ sharp ပေးရမယ်။ marketing မှာတော့ပြီးတော့ခါကျော်လေးလာတင်ရမယ်အရာတွေလည်းရှိရပေါ့နော်အဲ့ဒီအတွက်ကိုလည်းကိုတိုင်ကိုကြကိုကိုတိုင်ကနေပြီးတော့ငါတခု business idea တခုရအောင်ထွက်ကိုထွက်ရမယ်ဆိုတော့ commitment ရှိမှလာခဲ့ပါဒီသင်တန်းကိုပြီးတော့ခါကျော်သင်တန်းကြီးကကြတော့တကယ်တမ်းတသိန်းခွဲပါ DVD ကနေပြီးတော့ MS လို့ရှိရင်9000 9000နဲ့ရရှိမှဖြစ်ပါတယ်အဲ့တော့ဒီမှာသင်တန်းမှာ29 28 29ရှိပါတယ်တိစိတ်တိစင်နေဆိုလို့ရှိရင်တော့လာပြီးမေးမြန်းလို့ရပါတယ်လုံးဝကိုbusiness idea ရွှေ့မယ်လုပ်ငန်းတစ်ခုစနစ်တကျကိုစတင်ခြင်းနဲ့ဆိုတဲ့သူတွေရှိရဆိုလို့ရှိရင်တော့ဒီသင်တန်းကိုလာပြီးတော့မဖြစ်မနေ join သင်တဲ့သင်တန်းဖြစ်ပါတယ်အဲဒါကြောင့်မလို့လာခဲ့ကိုဖိတ်ခေါ်ပါတယ်